ပုံစံမှာမူလဲတဲ့အကြောင်းအားလမ်းမပေါ်လဲရုပ်ပြစင်ပြပေါ်ရိုးရဲအားတဲ့အကောင်ခံလိုက်ပေါ်တဲ့ ဖုန်းထဲကနေ Kinemaster ကိုနှိပ်ပြီးတော့ဝင်လိုက်ရပါမယ်အခုလိုပွင့်လာရင် new project ထဲဝင်လိုက်ပါ new project ထဲကနေပြီးတော့16ချိုး9ပေါ့နော် aspect ratio ယူပြီးတော့ create ကိုနှိပ်လိုက်ပါပြီးလို့ရှိရင်ဒီမှာ image access ထဲကနေပြီးတော့ကျွန်တော် background color ယူရမယ်အဲ့တော့အနက်ရောင် background color ယူပေးလိုက်ပါမယ်အနက်ရောင် background ကို10စက္ကန့်စာလောက်ဆွဲဆန့်ပေးထားပါမယ်ပြီးရင်တော့အလုံးထဲကနေပြီးတော့ layer ကိုနှိပ်မယ် layer ထဲကနေပြီးတော့ text ကိုနှိပ်ပေးလိုက်ပါမယ်အခုလို keyboard ပေါ်လာရင်စာတန်းတစ်ခုရိုက်လိုက်ပါမယ်အဲ့ဒါတော့ချစ်လာပါသည်သို့တော်ဆိုတဲ့စာတန်းကိုရိုက်ထည့်လိုက်ပါမယ်ပြီးလို့ရှိရင် okay နှိပ်လိုက်ပါမယ်အဲ့တော့ပြီးရင် font ပုံစံချိန်မှုအတွက်ကိုဒီမှာ font ထဲဝင်ပြီးတော့ရင်စလုံးတွေရွေးပါမယ်အဲ့တော့ဒီမှာတော့ကျွန်တော် my font ထဲမှာမြန်မာ font နဲ့တွန်းထားပြီးသားရှိတဲ့အတွက်ကြောင့် my font ထဲကနေပြီးတော့အခုလို Jasmine Unicode เนาะအဲ့ font ပုံစံကိုနှိပ်ရွေးပြီးတော့အမှန်ချင်းချစ်ပြလိုက်ပါမယ်ဒါဆိုရင်အခုလို Jasmine Unicode design လေးပေါ်လာပါပြီစာလုံးရဲ့ outline another line လေး border line လေးထည့်ဖို့အတွက်ကိုဒီမှာ outline ကိုရွေးပေးလိုက်ပါမယ် outline ရွေးပြီးတော့ဒီမှာ color ကိုလည်းပဲလိမ့်မွေအောင် color လေးရွေးပေးလိုက်ပါမယ်အထူပါကိုဒီမှာကျွန်တော်စကေးတန်နဲ့တိုး short လို့ရတယ်ပြီးရင်ဒီမှာစာတန်းကိုလည်းပဲစိတ်ကြိုက်မိမိတို့အနေထားလှည့်ပြီးတော့เนาะအပေါ်မြားလေးကိုနှိပ်ပြီးတော့လှည့်ပေးလို့ရပါတယ်ပြီးရင်ကျွန်တော်နည်းနည်းလေးစာတန်းကိုလည်းနည်းနည်းချဲ့ပြီးတော့ဆွဲပေးလိုက်ပါမယ်ပြီးလို့ရှိရင် layer ရဲ့ effect ကိုထပ်ဝင်လိုက်ပါမယ် effect အုပ်စုတွေက Swirl 2.0 ဆိုတာကိုရွေးပေးရပါမယ်အဲ့ဒါကိုယ့်ရဲ့ effect ထဲမှာရှိဖို့လိုပါတယ်တကယ်လို့မရှိဘူးဆိုရင်ဒီအပေါ်ကမြားထိုးထားတဲ့နေရာလေးကိုနှိပ်ပေးလိုက်ပါနှိပ်ပေးလိုက်ရင်ယခုလို effect မျိုးစုံဒီမှာရှိပါတယ်အဲ့တော့ဒီမှာကျွန်တော်တို့ effect ကိုနှိပ်မယ်ပြီး distortion တဲကိုဝင်ရပါမယ် distortion တဲကမှရှာလိုက်ရင် swirl ဆိုတဲ့ effect ကိုရှာပြီးတော့ကျွန်တော်တို့ရွေးရအောင်ဒီမှာ swirl ဆိုတဲ့ effect တွေ့ပါပြီ swirl 2.0 ဆိုတဲ့ effect ကိုနှိပ်လိုက်မယ်နှိပ်ပြီးဒီမှာဘေးမှာ install ဆိုတဲ့နေရာရှိပါတယ်အဲ့ဒီနေရာလေးကိုနှိပ်ပေးရင်မိမိတို့ရဲ့ဖုန်းထဲမှာinstall လုပ်ပြီးသားဒီ effect က install လုပ်ပြီးသားဖြစ်လာပါလိမ့်မယ်အဲ့တော့အခုလိုရောက်ရှိနေပြီဆိုရင်အဲ့ဒါကိုနှိပ်လိုက်မယ်ပြီးရင်ဒီ Swirl 2.0 ဆိုတဲ့နေရာကိုထပ်ပြီးနှိပ်ပေးရပါဒါဆိုရင်ဒီမှာ effect ပုံစံလေးပေါ်လာပါပြီအဲ့တော့သူ့ကိုအရှိကိုတိုးပေးထားလိုက်ပါမယ် Swirl effect ကိုဒီ keyframe ချပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ top ပုံဒီ key ကိုနှိပ်ပေးရပါမယ်အဲ့တော့နှိပ်ထားပြီးလို့ရှိရင်အောက်က layer လေးကိုနည်းနည်းလေးရှေ့တိုးပေးမယ်ပြီးလို့ရှိရင်ကျွန်တော်တို့ပုံထဲကနေပြီးတော့keyframe အကွက်ကိုကျွန်တော်ဒီ swirl effect အကွက်ကိုပေါ့နော်ရှေ့ကိုနည်းနည်းလေးတိုးပေးမယ်တစ်ခါပြန်ပြီးတော့အောက်က layer ကိုရှေ့နည်းနည်းတိုးမယ်ပြီးရင်အပေါ်က keyframe အကွက်ကိုနည်းနည်းချင်းအပေါ်ကိုရွှေ့သွားပေးမယ်အဲ့ဒါလိုနဲ့ကျွန်တော်တို့ဒီအောက်ကအပြာရောင် layer ဆုံးတဲ့အထိကိုနည်းနည်းချင်းတိုးလိုက် keyframe ရွှေ့လိုက်နည်းနည်းချင်းတိုးလိုက် keyframe ရွှေ့လိုက်အပေါင်းလက္ခဏာအဆက်ချလိုက်နဲ့သွားလိုက်ရပါမယ်ဒီ swirl effect အပြာရောင် layer မှာတွေ့နေရတဲ့အနီရောင်အဆက်တွေကတော့ကျွန်တော် swirl effect ကိုအပေါင်းလက္ခဏာအဆက်ချတဲ့နေရာလေးတွေဖြစ်ပါတယ်အဲ့တော့အဲ့လိုချပြီးသွားလို့ရှိရင်ကျွန်တော်ပွင့်ကြည့်လိုက်အောင်စာတန်းကိုယခုလိုဝဲခဲရဲ့ပုံစံမျိုးပေါ်လာတာတွေ့ရမှာဖြစ်ပါတယ်ဒီလိုပုံစံတွေကို intro စာတန်းထိုးရမှာများစွာအသုံးပြုနိုင်ပါတယ် new project ထဲကိုပြောင်းဝင်ပြီးတော့ရင်ကျွန်တော် background ထားခြင်းနဲ့ရုပ်ပုံတစ်ပုံကိုရွေးချယ်ပေးလိုက်ပါမယ်အဲ့တော့ video ပဲဖြစ်ဖြစ်ရုပ်ပုံဖြစ်ဖြစ်ရွေးပေးလို့ရပါတယ်ပြီးရင်သူ့ကိုအရှိကိုလိုသလောက်ဆွဲဆန့်ပေးထားလိုက်ပါပြီးရင်တော့ကျွန်တော်လိုချင်တဲ့စာတန်းတခြင်းစာသားပဲဖြစ်ဖြစ်ကာရိုကေစာတန်းပဲဖြစ်ဖြစ်ကျွန်တော်ဒီမှာရိုက်ယူပေးရမှာဖြစ်ပါတယ်အဲ့တော့စာတန်းတခြင်းတစ်ပုဒ်ကိုဒီမှာရိုက်ထည့်ပေးလိုက်ပါမယ်
ပြီးရင်ရုပ်ပုံမှာစာတန်းကိုနေရာချပေးလိုက်ပါမယ်ပြီးလို့ရှိရင် font size ပြောင်းခြင်းရင် font ပုံစံကိုလည်းဒီမှာပြောင်းလို့ရပါသေးတယ်ပြီးရင် effect ထဲဝင်ပြီးတော့ swirl effect ကိုထည့်ပေးလိုက်ပါမယ်အဲဒီ swirl effect ကို select လုပ်မယ် select လုပ်ရင်သူ့ကို keyframe မှတ်ပြီးတော့ကျွန်တော်ရွှေ့သွားပေးရမှာဖြစ်တဲ့အတွက်တော့ပုံနေရာကိုနှိပ်ပေးလိုက်ပါမယ်ပြီးရင်ပုံမှန်ပြထားတဲ့အတိုင်းအောက်လေယာကိုရှေ့ကိုနည်းနည်းတိုးလိုက်မယ်ပြီးရင်ပုံထဲက key frame အကွက်ကိုကျွန်တော်ရှေ့ကိုနည်းနည်းထပ်တိုးပါမယ်ကောင်းတာကတော့စာသားတစ်ပိုက်ချင်းစီကိုချိန်ပြီးတော့ရင်အပိုက်လိုက်ကိုတိုးပြီးသွားတာပိုပြီးတင့်တော်မယ်ထင်ပါတယ်ဘယ်လိုပုံစံပေါ်လာမလဲဆိုတာကိုကြည့်လိုက်ရအောင်ပါကျွန်တော် swirl effect ကိုတောင်းအောင်မှာ setting ချင်လို့ရပါတယ်အဲ့တော့ y ဝင်ရိုးဆိုရင်အထက်အောက်ကိုသူကဝဲကြောကစားလို့ရပါတယ်အဲ့တော့ x ဝင်ရိုးဆိုရင်တော့သူကဘေးတိုက်ကိုညှိရမှာသုံးပြီးလို့ရပါတယ်เนาะရှေ့တိုးနောက်ဆိုအရှေ့နောက်ပေါ့เนาะဟိုကအပေါ်အောက်ပြီးလို့ရှင်ဒီမှာကျွန်တော်ဒီ strand ကြတော့ဝဲကြရဲ့အကျစ်အကျဲချိန်ရမှာသုံးနိုင်ပါတယ်နောက် radius ကြတော့ဝဲကြောရဲ့အကျဉ်းအကျယ်ကိုချိန်ညှိရမှာအသုံးပြုနိုင်ပါတယ်ဒါတော့သူ setting နေဖြစ်ပါတယ်ဒီမှာ swirl effect ကိုသုံးရမှာတချင်းစာသားအနေထားကိုကြည့်ပြီးတော့ကျွန်တော်အဖြတ်အတောက်အလိုက်ခက်ကြဲကြဲလေး key frame မှတ်သားပေးလိုက်ရင်လည်းအဆင်ပြေနိုင်ပါတယ်စာရန်ထိုးနီးထိုးပုံကိုလက်တွေ့စမ်းသပ်ပြီးတော့စာရန်နဲ့ swirl effect ကိုချိန်ဆပြီးတော့ပုံစံမျိုးမျိုးဖော်ထုတ်နိုင်ပါတယ်စာရန်ထိုးတာကိုစိတ်ကြိုက်ဖန်တီးပြီးပြီဆိုရင်တော့ဗီဒီယိုကို export ထုတ်ဖို့ဒီပြားနေရာနှိပ်ပေးလိုက်ပါပြီးရင် resolution နဲ့ frame rate ကိုရွေးပြီးတော့ရင် save as video နှိပ်လိုက်ရင်ဒီဗီဒီယိုကမိမိရဲ့ဖုန်းထဲမှာ save ထားပေးပါလိမ့်မယ်ဒါဆိုရင်ဒီဗီဒီယိုကိုအသုံးပြုလို့ရပါပြီဟုတ်ကဲ့ပါအခု swirl effect ကိုအသုံးပြုပြီးတော့ဘယ်လိုစာရန်ထိုးမလဲ web crop ပုံစာရန်ထိုးနည်းကိုရှင်းပြပြီးလို့ပြသွားပြီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ဖြစ် like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦး။ Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေတင်များလည်းပဲမမေ့မလျော့ subscribe လုပ်ပေးခဲ့ကြပါဦး။နောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံအောင်အားလုံးကို bye bye ကျေးဇူးတင်ပါတယ်